Hello, along by Minglava, Exodus Computer Training Net Service Center Nibuma Alongo, Josuare, so to know Namegaro, Robinson Joseph Pipare, so Dini Ma, Chinoga Bago Pio Piachin Lane Solushi, Nimia Computer, MacBook Bama Bono, MacBook Air PC Bono, MacBook Pro PC, Roma Genoga Testing Biroma, the partition Quebiro, a general in a computer, Window OS Code, Dinner to Dress Solution Bono, general in a Blue Pitna Pitta de Sanga Bono, Rago Pio Bachimare, Blue Pitna Pitta de Solushi. So directly me are a person up to the party. So directly me are up in general mouse track, but not the touchpad got the gong gong boom alone alone. I'm up to the party. So I go generally in a blue PMP CM less version. No, John Dinema, a two chong in a bill watching up to party. So not the Express Computer Service can be your mark. John in a the MacBook the PC, desktop the PC, one of Windows OS down and letter the PC, one of General in a the PC and Billy Shivare, software by hardware by go general in a the general tower you be your mark. ကျွန်တော်ဒီဖြစ်ရှင်းပေးလက်ရှိတယ်ဆိုတာလေးကိုအနေနဲ့တရင်ကောင်းပါရှင်ပါတယ်ဆိုတော့ကျွန်တော်ဒါလေးကိုလုပ်တဲ့အခါမှာကိုယ်အနေနဲ့ဘာမှကြောက်စရာမလိုပါဘူးကိုကွန်ပျူတာပြတ်သွားပြီလားဆိုပြီးတော့မှကျွန်တော်ဝင်းဒိုးတစ်တင်လာမျိုးလုတ်စရာမလိုပါဘူးเนาะဒါတော့ဘာဖြစ်တဲ့တည်းဆိုလို့ရှိရင် disable ဖြစ်သွားတာဖြစ်ပါတယ်။Apple Control ကနေပြီးတော့မှပြန်ပြီးတော့လုတ်ပေးရမှာဖြစ်ပါတယ်။ဒါဆိုလို့ရှင်ကျွန်တော်ဘယ်လိုသွားရမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်ကိုဒီ disk PC တစ်ချက်ဝင်ပေးမယ်။ဝင်ပြီးတော့မှကျွန်တော်မိမိရဲ့ကွန်ပျူတာစီထဲမှာပေါ့နော်ဒီ BootCamp လုတ်ထားတဲ့ဟာပေါ့နော်ဒီကြောင့်ကျွန်တော်တစ်ချက်သွားပေးရမှာဖြစ်တယ်။ထဲသွားပြီးတော့မှကျွန်တော်ဒီထဲမှာရှိတဲ့ဒီ folder Okay, window ထဲ သွားပြီး ဆိုလို့ရှိရင် ကျွန်တော်တို့က ဘာ သွားပြီး ရှာရ မလဲ ဆိုလို့ရှိရင် အဲ့ဒီ Apple Controller ဘက်မှာ ရှိ တယ် လေ ဆိုလို့ရှိရင် သူက system 32 မှာ ရှိ ပါတယ် ဆိုတော့ ဒီ အောက်လေး မှာ သွား လိုက်မယ် ပေါ့ နော် Okay, ဟုတ်ပြီ ဒါလို့ ဖွင့် လိုက် မယ် ဆိုတော့ ကျွန်တော် ဘယ်လို သွား လိုက် တယ် လဲ ဆိုရင် ဒီ အပေါ် မှာ လည်း ကြည့် လို့ ရ ပါတယ် this PC bootcamp window system 32 ပေါ့ နော် အဲ့ထဲ မှာ သွား ပါ မယ် သွားပြီး ကျွန်တော် အနေနဲ့ ဒီ ထဲ ကို သွား ပြီး တော့ မှာ ပေါ့ နော် ဘာ ရှာ မလဲ ဆိုရင် Apple နဲ့ ဆက် ဖြစ် တဲ့ အတွက် E လေး သွား ပြီး နှိပ် လိုက်မယ် ပေါ့ နော် E နဲ့ ဆက် ပြီး တော့ မှာ ကျွန်တော် သွား ရှာ လိုက် မယ် Apple ဆို ပြီး တော့ မှာ Okay, shall I be one of my shiny? Okay, the matri bono Apple control panel sa di mali bono dali wo shara phit par de so ro chano ro ni ne di Apple control panel le ma tu a ni pi lo ma disable phit twa phit par de no da bime chano ga tu ko ba lo pe ma le so shin na chan nait pi lo ma okay lo lo pe me pi twa pi so chano ga be nyam ma twa ma le so shin track back ma twa pi lo ma chano di nyam ma twa pi yin bono tap to click bono dali wo twa pi yin ni pi ya me dragging lo le lo lo ya de pi drag lock le lo lo ya de so secondary di tong khu bono chano ga di ma two finger ဒီ 3 ခုကိုကျွန်တော်က on ပေးလိုက်မှာဖြစ်တယ်အဲ့ဆိုကျွန်တော်ကဒါလေးကိုလုတ်ပြီးသွားပြီပေါ့နော်ဆိုတော့ကျွန်တော်လုတ်ပြီးတော့ဆက် apply နှိပ်ကြည့်မယ်ဟုတ်ပြီဒါဆိုဒီပေးနားလေးမှာ right click တစ်ချက်နှိပ်ကြည့် လိုက်မယ်โอเคဒါဆိုရင်ဒီမှာနော် refresh ဆိုရင်တော့ဖြစ်တယ်โอเคဒီလိုလေးပေါ့နော်ပြီးသွားပြီဆိုရင်ဆိုတော့ကျွန်တော်တို့နေဒီညမှာလည်းသွားပြီးရင်ပေါ့နော် right click နှိပ်ကြည့် လိုက်မယ် refresh ရသွားပြီဖြစ်တယ် ဆိုတော့ဒီလိုလေးပေါ့နော်ဆိုတော့အကြောင်းမလို့ကျွန်တော်ကဘာလုပ်လိုက်မလဲဆိုရင်ဒါလေး apple control ပေါ့နော်ဒီမှာဆိုတော့ bootcamp control panel ဆိုပြီးပြတယ် keyboard ကိုသွားပြီးလုတ်ခြင်း keyboard display လုတ်ခြင်းဆိုရင် display ဟုတ်ပြီနော်ကျွန်တော်တို့ဒီနှစ်ခု window နဲ့ဒီ apple နဲ့ကျွန်တော်တင်ထားတဲ့ခါမှာပေါ့နော်ဒါဒီနှစ်ခုကိုကျွန်တော်တို့ကတုံးချင်တယ်ဆိုလို့ရှိရင်ဒီမှာပေါ့နော်ဒါလေးကိုသွားပြီးရင်ကျွန်တော်ကဒီနေရာမှာ okay ဒီမှာ target this mode ဆိုလို့ရှိရင်ပွင့်လာတဲ့ချိန်ကျရင် window မှာအလိုလိုနေပွင့်မှာပေါ့နော်ကျွန်တော်ဒီနေရာဘာမှနှိပ်ပေးစရာမလိုတော့ဘူးပေါ့နော်ဆိုတော့အဲ့ဒါလေးဖြစ်ပါတယ်ဆိုတော့ဒီနေ့မှာဒီအကြောင်းအရာလေးကိုကျွန်တော်ကဗီဒီယိုကြိုတိုလုပ်ပေးခြင်းအဖြစ်ပေါ့နော်ဒီပေါ့နော်မိမိစက်တင်ငယ်ချင်းတွေကိုလည်းမျှဝေပေးကြပါ Express Computer Training ကနေပြီးတော့မှအားလုံးကိုဒီကျိုးဆိုးပါတယ်ပေါ့နော်ကျွန်တော်တို့ဒီဝန်ဆောင်မှုပေးနေပါတယ်ဆိုတာကိုပြောရင်းနဲ့ပေါ့နော်ဒီအားလုံးကိုနှုတ်ဆက်လိုပါတယ်ကောင်းသောနေ့လေးဖြစ်ပါစေ